တဉ္ဇေပတ္ထဖဏီမိဝဒါလလိရူမီသဒုခောအစဖုခိတလတစီခုနေလောမေမေတုဝတိဤယောတာမိဥဝဲဆွေလတုပုဒောတုတောဘလေတပိတညာပူပါမေတုဩလတနိအပုလောတော့ဖလည်းတူဘာဒခရိတဘာတကကနေဇမင်ဘာခရိတဘာမိမိခရိမေဩလတုပုဒဘနကိုတိလတာဒေဘာကိုဘာသဒတာမူလတာတောတလိုအခုလောတော့ဖလည်းအဓုကေစတကေယေရှုလတာတိတကအတမေဥဝေဆောလတုပုဒဘလည်းဓုကေစတကေခရိလတာတိနေကမမူထောကေတုနကိုလတိတေဤနအတလဥဝေဆွေလသူပုအခုလောမာတတိနေတော်ပုတိဝတိဒီတောပကမူဖေဒတာပိတညာဤတော့ပကမာတူဘလေတပိတညာအလိုပါဝေဒီသူမေမာဖေဒတာပိတညာတော့သူပတိလောမေမေသူမေမာတိသူနောကိုအတာမလေတဏိတော့သူကမူလောဝေဒီဖေဒပါလေယောအတာစကောတပနိမေယောဖိုလောတတာဘာဘာ God bless you ဒီတုနေပါကုအတဒီတုတကပါပလီဘာဖုကတော့နေပါမေတုဒီနေဖိုတာလေပကုထောအဘာပါဝလောအလောအဝေးနေဘာထော်တော့တောဥမှုလေတုလတာလေတုလတာစီကတာနေ spiritual နော် spiritual တောမူလဝိညာယနေသက်ဆိုင်သောအသက်ရှင်တဲ့တိုင်မှုအတွနေဘောမူလလူလတလသဆစီအတောလပကူတော့ပထပတ်တာစကပစကနေလို့ဘုဒ္ဓဒီမေပကွာကေလတဂိတမီနေဘကပူပြတော့တတဘလောအောလပပူလောအောလပနောခောပူလောလပဖိလညာလာပူလောလပတတမှုပူပတောမှုပူပကပူပြေတော့တတဘဝနိစကောလပတမီတာတိယောအခုတိဖန်နောတုနီပူမူလတူလတာလောပူမူလသဆစီအတပတဆောပနီလောဘုဒ္ဓတိပကကေအင်းဝဒတိဖိုင်ပမေဝါခိဖုန်နောကစောဒဝါတဘလဘပဘကူဘောယာယီတောမူထဘဝါခိဖုအတောမူကစောဒာယုံမူဒီပါခိဖုတိဖာကစောဒာနိတဘလဘပကဘယုဘဘောတာဘုဒ္ဓဒီပကကေနပတောမူဒီပါခိဖုတိဖာတုန်နိအင်ဒွဲလင်းin dwelling tala ola pupune miwada yuwa nokasada we no kodo hey pelu pa tukina ki yuwa no pana oyu yopole ta uki koki ekoplo le kasakri atamita ekoplo le kasakri atahita pulo po atamani ta lo po no pa olo tulo ဒီပက္ကစာခရိနေမေပယောတော့ပက္ကစာတဲ့တကောဖဲနေနီတာဆော့စကီဟဲလိုအိုလပပူလာနေပမာတိညာလောအဝေးစကောဖဲလပစုံမတတာကြီးဝဲနေမာတာဒီတော့ပကနာပိုအောလောပကလဘာအောကိုကိုခေခေဒီတော့ဗတ်တဲ့ကိုကိုခေခေရှေရှုတွေ့တွေ့လားမဆရာတူးမေပနာပိုအောတော့ပတူလို့တော့ပမှုလတာတို့ပပတာလို့ ਔਨੇ မိဒတာယူယူဖို့လို့တကောတခဲလပါတော့ဆောစီဦးလပပူဝဒမဆကေပါတော့ပတနာပတော့ပတာတူလို့ပတာတို့ပပတာလို့ပတာတို့ကနာ ਔ ဝိနေနေလတ်တပတကေကယောကယောတော့ဖဲလပတပါပတာနေအိုရနော်ပကကလဘောတပတ်တလို့နေသာဒူတဒီတော်တူနေဝေနော်ပကပါစောစီတကိုတန်စကတ်ကေတလဲတဆောစီဥလပပူနေတမီလတဘောပကတရလဝီအနေကလိုဒီဖာမာနော်ဘာသာတော်တူပကွာကေနေ
သာသစီနီကိုလည်းပပူတော့မာတာလည်းပပူမာတာလည်းပူမာတာခေါပလို့ပါသူပါပကရဘတ်ပွိုင်းတော့မမ်လေအဝေးနေမေကစခရီအတာအလောအလောတီတာလည်းပူဒီအလောအလောနေမာတော့ကလူကတော့သာသစီနီဘဒုန်နေပါလောအဲ့ဒါတူတာကီတော်နေသမလတာသစီအလနေလီလီနေမလတီလီဝဲလီဘွေတခေါနေဘနုနေမောဟဲလပအလတူလိုအဒီပမေနော်အဝဲမေပက္ကဆာဒပယွာတက်တကဝုန်နေလို့နေကြည်ပါဘုဒ္ဓဖဲလပကွာကေဟဲလကစာခရီဝဒအတဟေပွာသဆစကီဤနေနေဒူဘုဒ္ဓသဆစကီနေဘမိကလတ်တယူဟာဆဒူယေအစဖုယေနော်တဲဒါလေပနဣရှိခရီမေယောပုခါလောတေယဟယေသဘုယေမိတမေမာခွာလအနလေယေရှုမေယောပုခါနိမေမတာမန်နောဟောကုတကလေတုပနာလေယေရှုခရီမေယောပုခါနိဝေသသစကီဥလပပူမဆပါလမဆပါကုဒပနာောတေတော့ပမန္နစီကောဟောကုလောရဒင်းတုလီယိုဟာဆဒုကောဆဖူယေဝဒပပလာဒအဂွေဒီပဘကာဒောတပိတညာတဖဏီသအိုတပိတညာအတာလောမိမိပဘကာဒောတတဖဏီလောတဏီအတာလောငူသတိယေပတဝတံနုလေမေလပိုလတပိတညာနောကုကောဒောသအိုတပိတညာလောနောကုတတကွီတိပါကုဝေဒဘာဆဒောသာလေအတိညာတာလောတိလောဆေခွနိပစနေတလဘကဒောလတုလတာလောလောလပစဒီဒပဘကနုတာတော့သာတော့နောကုအတဂိဟုကိုတော့ဗမိတလတကတုတခါနေလွန်တွဲဒွန်ဆဲကဘကမေလွန်တွဲဒွန်ဆဲမိဂေတာလည်းနေသမန္နကွီတာလောတလူထွဲပါနောကုအတတကွီတာပါတဘာတာစကောဘတဘာတာမကကလနောခူတပိတညာအတာမကကူတေပနိမပူဒသာတာတာဖီပလဒီဝဒလီစစီဘတာပပလနိဘလကလာတီယခိစီခိခိစီတခူဒပမတာမူထွဲပေါ်ထဒီကဆာခရိကဆာယွာနေပါလဲတုန်နီလောညတောဘမိကွာကီကတော့ရိုမေခိုခိစီခူးနေဒီနေတော့တာနီမာဆပူရိစာပဘာစာတပါလောရီဒီတလပူရိပိဘာတူပါတာနေပတတိညာမာတူးဒါလဲပတာခောဆမေနေကောခဲနော်နော်မတိတာပါတာဘတိတာတာဟာကောတာလဘီလောဘွာမတာဒီလောပတာမူလာလပကခွေးသူပါတာတဲ့ပကဘာခိဒလေပတတိညာလဘာနေတာနီမစကေပါစကောနလတာလပရေခိဘတ်ပါနေပတတိညာပါမိမေတာနီကစားတာဝဲခိနေတာလပေါ်တော့တာကူကစွာလေပစီပါတဲ့ပါတတိပါလောလေပကူနီတဲ့တာကောတာခဲအပူနီနီသာစောစကီမစကေပါလေပတာသူပါစကောနလဟုတ်တော့အနေပပယူရတော့ပပယူရမိမိကကောကင်းတယ်နော်ဝဘလူးတော့ဟုတ်တော့ဖေးနော်ပမိခွာကီသာသစီအတ္တမဆောဘလကိုနီတဲ့ပတာကောတာကေတာကဆမေနော်လပတာသူပါတိရပပုန်နီဝဒသူလိုပါစကောဒီတော့ပကခိတာဒီလေဒီလေတော့အဝဲကိနေတာတာလို့လို့ပုံပေါ်နေလို့တော့ဒီတော့ပမိကွာကတော့လော်လီမာတာအစတို့တေဆဖို့ကောနေတဲ့တူသာဆိုစီဟဲလိုလို့သူလိုနေနော်သူကတော့သာဆုတကမောလို့နော်ဝေလော်လီရိုမီတစီကီဆဖို့ခူးစကောရဒတဒိတာဟီလောဝဒပလပတ်နေ
ပိုဒတဟေလောသောတဂတမိတဂတမိလောမိမိဝိတာတော့ဤတဏဝေသူနေမောအမဝိတာတကိတော့သုမညာမိမိအခေပွားတာတော့မောအမအခေပွားတာတကိမိမိပလတုကေတောကိတာတော့မောတုကေတောကိတာတကိမိမိပလတသတောပကိတော့မောတသတောပကိတကိမိမိပလဟိနောတာတော့မောအဟိနောတာတောတောတကိမိမိပလကွာတာတော့မောကွာတာသဘောပါတကိမိမိပလတကညောတာတော့မောတကညောတာလေအတုကုတကုတကိဝေမဆောကဟိဆွေကမောကွာလေပကမူမာယောအတမမူမာတခိတဖတာမလောမောဒီအဝေအတဘာတာတုကတိနေသဆောစကိဟိဆုမဆုဟိပတာဆုတကဘောဟိဆွေကမောပါစကောနေလားရတိတုလေဘောမူတပိတမပူကဆဝတုတောဘောမူတုတောအတောက်ကိုကုနေပမေပါပေါ်လအမတကုတတော်စေကုနေလောနော်ပမေရွာပမတကုတကဘလေသဆစီအတာထုဘပတဘုဒ္ဓပတတိတောပတကဆုတော်တော့ပကမောလောလပမောကတိကနိကတော်ပါနေဝေဥပုပဒဆွေပါလောပရိပမိကွာကေလောစပုတစီမေမေခရိမေအိုလတုပုဒပနောကိုတိလတဒဘာကုဘာစရောတမူလတတတလကုလလေပတဒဘာကုနီပနောကိုဣတိဥဒတိကုဒမမ္နုမတတိလပါမမ္နုမတတိမတတဘာဒလတတိလပါနောဝိဒုတိကိတာလတုစညာဖို့ကိုနေလီဆိုစီပပလနိပါယကလိတာတမိတာတော့ဘုဒ္ဓပနောခုတိဒီတုတ္တမလေတတဘာတိမိမိပတမူရဲ့မူလေတတော်တလူအခုနေလို့တတော်တလူနေခရီးအတာတော်တလူကိုခရီးအတာတော်တလူနေလောဝေတတောတလူတော့ပတောပလကိဘောတော့ပတောပလကိတမီလပတာဒပွဲဘုလခိတတောတလူနေပမှုပမှုကိုတော့ပနခလအတိတတတဲ့ပါနေမေလအတိလီကိုတော့နခိုးဝေးမိကေနတာဝေးမိကေနတလူထွဲမှာထွဲလတတဲ့ပါအတာကွင်းနေလွနေတော့အတာဆော်ပြီးဆော်ဘအတာတဆတ်တော့ကွာနေမာနေပနပတိစကောနေလောဘုရားဖေးပလန်ဒုရသတကေယရှိလတတိတကအတမေဝေဆွေလတုပုဒပလန်ဒုရသတကေခိလတတိနေကမမုထကေသူနောကုလအတိတေဤလအတလောဝေဆွေလတုပုခိုလောကစ္စာယောဘုဒ္ဓတသိပဘုဒ္ဓတသိပလအဝေဒအတသောစကိဒဝေမိကစ္စာအတသိပလတပတဝေဒနောကစ္စာအတဟိကောပါအတဟိကောပါပပနောပါနော်အတခိခပါကောဗလန်တာဆော့စကီစကောနီလောဟေပွားဟိကောဝေဒာဇီယာစပောနော်ဟိဆွေကယောကယောတော့ပလပတောဘူးပပဆော့စီပတလည်းအပူပလေဝဲမူမတလည်းပပူနေဝဲဟိဝဲလွတ်တော့ပတော်လာကယောကယောစကောနီလောဒူးတယ်လေဟောတာခိခါပါလေဟောတော့တပ်နော်လေပါတီခရီလပပူစကောတယ်နော်ဟောတော့ပေဟောတာအတခိခါပါဤဆွဲပါဒူးတော့သဘစုတမူချိုဘယ်လိုမီပေကွာပေနေရိုမီဆတ်တော့ကောဆပုခိစီတဘယ်ပါပလာတာမိမိပေါ်တော့တာနေအတသာဆိုတပါပွဲတာဤပက္ကသဒါပွဲတာလည်းပကုက္ကသစေကလပတကိပူတော့ကွာလာဖို့လို့ဒီဝိသတာတို့ဘနောခိုအတတုပြက်ကလဲနေလို့နောခိုဤကတုပြက်တပါတာမကက်ကွာလပါတာဆောကလောခိကုတော့ဖေးပတုပြက်ပကဲတော့ပါတာတာဆိုလေပကွာလာဖို့လို့အဝေးအုခုကလာပူလောနေအခေးစကဗမိကပတေဒီညကိုတော့ပတမီဒီဖိုဒီရဲ့နေ
အဝေးဒူပတိကွာလောကိဝတနော်စကွာတိဆိုမလောကိဝတနိပနပောတိလောဘုဒ္ဓပမိမေဖို့နိဘုဒ္ဓဖို့တာလောမိမေဖို့နိပဏိမာတကုဒတော်လောပမိမေဖို့နိဘုရေစတတမှုကုဒောကုဒောပမိပလအမတတလောပုလပမန္တတကပပုလပမန္တတကပပုတိုလရှုတကပမတို့ရင်သူမိကွာကေလေတဂရီသူဆဒခုသဖို့တစီလူတဂရီသူဆဒခုသဖို့တစီလူတော့ယောမဂေစတကေကစနိတော့ကမဂေစတကေဝေဒါစိကောလေအသုကမောတာဝေလောဒီကစယောမဂေစတတမှုတကေဖုခလတူတီတလပုဝေကမဂေစတတမှုတကေပွေလအစကနကေဟောစိကနီလောနောကုဒပေယတသစီအတာဥလပနိကောပလတနာလောလကောပလတတနာနိဝိပအမကံကျေလောတိတပါတလပကမှုကုဒလတာအထူးယောပူနီလောနိတာဒီတော့အလောတုဘာမတတိနောပွေတေဝတေဒီတောပကမှုဖေဒာတပိတညာဤတော့ပကမတောဘာလေတပိတညာလိုပါဒီဆိုစီတစေကနာမြူပါရာကြီးလို့အဝေးတမီပချွေးရှင်တို့ပကမလောတူကြီးပချွေးမာတပိတညာနေအဝေးအိုဒတာတဆုတလောတော့တကွတကလပါအဝေးမီတလေအကစကပါစုတာဟောကိုတကယ်ဘလူကေဖို့တမဘလူမဖို့ပါလေတလည်းဘာထတော့ဒါအထူးရောပါဘာကိုတော့ပဏိကမတူလို့ဖို့ကိုလို့ပကပါတဆကတော့လူတူကီရောပါမိတကောတော့တပါဒုက္ခနာစုတတပါအကလူတော့မူထပေါ်ထွဲတတပါအခိပါပမိကွာညောဖလလီတော့မရှိသလိုခီးစပုတ်တစီနီအကတပုန်တီတော့သူကတိလားအော်တွေဒီတော့သူတီလားဘုရားတတဲ့ပါနေမိပမိမာနေတီတော့ကတိလားလေကုလတတဘုတ်ဒီဝိဒုမိဒလဆောင်ဘာသာတော့အမိညာအကလူတရီတဲ့ပါတကတူဘလို့သူရဲ့ဒီ sure I will surely die no I will surely die ယကတိတပါတလားယမိမာတတဲ့ပါနေတော့အခုတော့ဖေးပကပါပပတာလောတိလဆယ်လေပဒီကမတောဘာလေပကမလောတူောလဲဘာထွေတော့တပိတညာလဲအတမဘလူဘာဖို့ကလေတနတမီဘာနေလောပဲအစဘုဒ္ဓစီတရေဒီတုမီမာဖဲတပိတညာတော့သူကတိလောမိမိတုမီမာတီတုနောကိုအတာမာလတန်နေတော့သူကမူလောနော်ဝေသမခေတတိလီမိမာထွဲ့ပေါ်ထွဲ့တခွတူပတိပရမီလေတလေသူလတာခွနိကမူလောလီရောမေဆဒခုသပုတစီတပါတုတာဖေဒာအဘခဒောတဒေဘာနိသူမိပါတိဘခဒောတဒေဘာနိဝေမိပါတိလောတမလဘတသဒဆုဒဘတမကမမကမခဘတလောတဘသမတိဒဘဝေမမနုအတတိလပါမိတခောတိကွေရတာလေတပိတညာလေအဘထွက်တော့တတိနေလောမိမိဖဲအဘခတော်ယွမ်းနေသူမိပါမူလေယေရှုခရစ်ဘုနေလောမထွက်တော့ယွမ်းမခတော်ယွမ်းဒီပမူတပါတလောကလာတိယဆဒူယေအစဖို့ခိစီလူကလာတီဆဒူရဲ့စပုခိစီလူတာတာတာမတာပပလာနိပဝီတော့စပုခိစီလူနိပပလာရဲ့ဘလဘကတော့ခရစ်တဖာနိပလာထောအဖိအညာတော့ဦးတော့အတာဆတ်တာတော့အတာတာကွေတဖာလေသူစညာအလိုလောဖိတာဖိတညာအတာတာကွေအတာဆတ်တဖာစောစောစမှုစပြလဘကတော့ဘအယုံငါးပါအတတကွီတတိပိုင်
ပလာထောက်ကွေလသူစညာဖို့ကိုသူစညာတာတင်းနေသောတော်တို့မှာတော့အဝေးကစားခရီးဟေတာပွေလို့ပေါ့ဟိဝဲဒီတော့ပါတဲ့အကတလာနော်ဒါအကတသူနေနေပွဲစကောလဲတာဂီတမီပလာထောက်ကွေတာတိပန်နေခဲလလေသူစညာဖို့ကိုလောဖဲနေနေဒူးတတဲ့ဘာဒါလီပစောဘကွာဆမေဘာနေဘတမဘာထွေးလို့ဘတာဘာတလေဘလတ်ဆက်ပတာတော့ဘောစကောလဘာနေဝေဘောတော့တဲတာဘယ်လိုဆပတ်စီလီဖဲတာဖော်လေရွာတာချောတပနေမိရွာဖူးလောဘလေးရွာတာချောဘဒုပဒုစကပတာလေမနူးလေပတောမူဘဟုပရေပလေကေပီမာပမူးနေလမ်မောင်းနေအာမနူးတခါလေနော်ရွာအတာဘလိုပပူဝေအင်ဂျင်ဖတ်တော့တပလေနော်ဂျန်နရေတာဖတ်တော့တပလေလေအာစောပါလေအာမူမာတာလပပူပမီမူဒီနေနေပမီရွာခေါ်လောဘလောဆလေရွာလောနော်ပတာလောဆမိတာဒီလေနော်အေဘလေရွာတာစောမီရွာဖူတာခလီတမင်ပါလေတာဥတိကလာတိပါတမင်ပါလေဒါဒီဘာအကလီသေပါပါမေတ္တာယွာအကလီဟိုလပပူဟိုတော့ဘဘူထောဖတ်တော့လူထောဖတ်တော့လောဥပလေတော်တော့ပမူဒီယွာအဖုနနတိပါဒုနီလာဖဲနီပတိပါလေဘတာဒူလောဒီဘေတေဒီမာဒါလူဟိုတာနော်လေရိုမေအတာပူဘူတော့အတာသုတာသောတိပါနေဘာတကလည်းအဘတာလူဖို့လေလူဖို့တဖို့တူတထနေအဲလေအဖူကွီကဖို့ဝဲရာဝဲဘာဖက်ကမီတာတမီလာလာတာလေအဖူကွီခဲလနေလေဖူကွီလေတော့အဝဲတာကဲတော့လူဖို့တဖို့လေအလူဖို့ကေအလူဖို့တဖို့နော်နော်လာတော့နိမတာတာလေလေပပလာဝဲတာလေအဖူကွီနေအာမလလီဟိုတော့လဘတ်ထွေတော်တတဲ့ပါဘလအမတိတတဲ့ပါသူမေဘတာပလာကွေရောတတဲ့ပါလေတတဲ့ပါခဲလစောကွေလီတော့တတတိနတော်လဘတတမတိတော်လဘဥမှုမပွေတော့တတကုတတကုတလေလေတောမှုအတော်လခရီပူပတကာဂမီကိုလခရီပူတော်မီမီတတိတော်လသာလောလီတပပူကွေတခဲလခဲလီလတော်လီဝဲနေပါတာခွတ်တရလလပပဒီဖုန်နောတုတော့ဖေးရွာဖုန်နောတုဒီနေပါတာခွတ်တရလလပပတုနေဥတော်မူဒာလကဘာမာဝဲလလပပစီကောနေလို့ဥတော်ဒီပကကေလကလာတီဆဒုလ်ဝီဆဖူရေတော့ခုနေနော်ကလာတီဆဒုလ်ဝီသဖို့ရတော့ခုဒီတော့အကပွေကေပွားဝလတတတတော့ဖောလာဒီတော့ကနေပါဖုခွာလောနော်တော့သူမေဖုခွာခုတော့ရွာမလောဖုခွာအတဆုပတကိပူရအကုတော့အဘာပါလောဟောဝေဖုခွာအတနော်စုပတကိပူကစားခရီအတာအတာဆောစီလောကောလပပူတော့ဘကကုထောဘအဘပါလောတောညာယေဆုမတော်ကေတာကုထောအဘပါဝနေမိတံနုလေကောဝနေပတာဘာထွဲတော့ပပကစားရွာနေပလဲစုအိုတံနုမမတိတာဘတသေးပါဘကတဲလကကုဘညောတကတုနေဘောဒီကာမတားလေအဝေးမတိတဘတတိဘကလူလောဥလကဆရာအမေညာလမယဝတတိတဘထောဘတတိဘပနိဘဖူလကုရပလဆူလလပပတိပိုဒတခွတယတတပလီလပကကထူတာဒောဒပခိတလောဒလေအပါရဟိယတတဘဣလဘတဝေဝဒပနိဘတခွတယလလပပလဒလကထောမတိတဘတုနတမီဘဒီတော့မကေတဲ့ဘောဒီကာလား
แล้วก็มาตีตาพระเลือปตาดาพระปตาอิสาบาสารมีตันเนบะตูเลบะปตาปลีอะปตาตาตุกะตูเลบะผู้ดอกผู้ตาเลือปเปเลือเปเลซื้อปะเปาปะโกดอเลป่าอ๋อเอาเองคุณนี่เนี่ยไปเนาะถือปะกวาเกเลตากีตาซอซีเมปะอุตาลปูจะก็ลเนาะไปเต่ละเลยกว่าสักพักสิ้นนี่เนี่ยพอแล้วกูกว่าตาตะพันนี้ติญาตานี่อตาโซมุตาลอเอดีขึ้นนี่พอสอสีวะเพดายวาตาลอพอสอสีมาตาลปูอามาว่าดาตบลบลอกะตาเนาะก็บาดูบาทีเลยพวกกูสิก็กูดอกตุตมาบาดูตานี่ดีเวลาดูตินตัวปลาเราอีกีบากว่าเราดูตินนกปลาเลยอยู่อัตเอเราพูดกับสิคนนี้เนาะรู้ไหมเยสบุเยนี่ตามุลานี้ตามาเมสกาบาตาบาวิธีตัดสินเลยตาเหรอโอเลปานีกาลอยู่อัตเอตักพิเลตักิปุโลตัดสินที่อีกีบากว่าดูตินตัวปลาเนาะเวกาลนี่ปะยาตายเลยปะปูก็ดอปะเสดพวยดอตาตาคูตาตาคูตะลิตาตาดูเลยยาเมญะก็เปเลซื้อยาโอสุดับลุดับผัวหลบโซนีตามนี้มาทิตาปะตะเทมาปะเทลิปลีบาเลตาบาดิคูติปะตัวบาเนาะเวพวยดาเป็นเนบาพูหลบเลยตาตาดูตาตาคูตะลิเนาะปณิบัติคุตโดตะละอุดอตะริตะวะเคละปณิบาลอกะสะวะอุนิตะละอะกิเคละกะเตกะตนิละปวดอเวหิปะคอบละละพุกวะตุตะละปวดอดอตะสสีอะตะดุติยานะปวดอตุลุตลุปะละกุนิเดตะมุหุสกะปะตะสสีอะตะมะกะสโธปะDaily sanctification. Kunida atama kasoto pa masoski pa. Koblele tasosi atama seki pa. Koblele yua gritale weda tulupa yua. No, gritale mi ta'ana. Ta'ana. No, we se ko. Kuda maksoto pa do. Kua pa lo ni. Kuda peyi. Du me no. Weda.หิตาปาตาติปันนี้กษัตริย์ว่าอัตหิตาปันนี้จะมีแท้อภูควาหิตาปุลปัวหิวาอภูควาแล้วอภูควานี้ปนุนิมาตาปลาเดเดบาแล้วอภูควานี้หิวาตามูเถื่อแล้วเอาไว้แค่เลือกเกลือกเกลือแล้วปะเต้ามูโลกเกลือแล้วปะเบาอุมูละเมื่อกะตาพิธานยาดอนนอตาอัลลุนเตรดนตรีลุงสวยวันนี้ตัดสินมาสกีปะแล้วไปเอามุปุนิโลพอดอดูตลอดดูลอปีกีตานิตรีตดูตาอุตานิตรีปะก็เคยได้เลิกกันสายวะนั่นตัวฮิตอกีตัดสินเลยก็พูดดีมากูได้เวลาแล้วพูดท้องบุตรบุยปะยังแต่ท้องบุหรอไปเอาดอตัดสินแต่ก็ได้เปลือกทบทบเพื่อลูกคิดตัดสินนี่จะดีตัวบ้าปกเพื่อลูกคิดตัดสินดอกก็มีกี่ตะเคียนละที่เวลาเวดอกบาสุวิตกุเลยว่าดอกพันยมเนี่ยมองก็สวัสดิ์สุวิตลิตาดอกเวดากูดีนองอะไรที่